ရှင်စဉ်တွေကိုဘုန်းကြီးဟောကြားပေးနေပါတယ်တိဋ္ဌာန်၄ပါးရှုမှတ်ပုံတွေကိုလည်းပဲဘုန်းကြီးပြောခဲ့ပြီးပြီယခုဣရိယာပဌာပိုင်းရှုမှတ်ပုံကိုဘုန်းကြီးပြောနေတယ်ဒီအပြင်စိတ်တမာအမြဲတမ်းတရားဝင်နေကြတယ်ဝါရင်းကာလမှာဝင်ပြီးအထုံနေကြတယ်ယောဂီဟောင်းနေနေနဲ့တော့တရားထုတ်ပုံအထုတ်နည်းတွေဟာအထူးပြုပြီးတော့ဟောပြောနေဖို့မလိုတော့ပါဘူး။တိုးတော့လည်းပဲဝါရင်းချိန်ကကဏ္ဍမှာမှမိမိရဲ့ပရိယတ်တိစာပေတင်ကြားမှုတွေပို့ချမှုတွေမိမိရဲ့အကြောင်းတိုင်းမိမိရဲ့တာဝန်တွေအလုံးစွန့်ပြစ်ပြီးတော့ဝါရင်းချိန်ကကဏ္ဍမှာမိမိပฏิပတ်တိလုပ်ငန်းဖြစ်တဲ့ဒီတိပ္ပံကျင့်စဉ်တရားတွေကိုတဝါရင်းလုံးကျင့်ကြံပွားများအားထုတ်မယ်ဆိုပြီးရောက်လာတဲ့ယဟန်တော်များကိုအထူးပြုပြီးတော့ဘုန်းကြီးဟောကြားပေးနေတာဖြစ်ပါတယ်။ဒါဘုန်းကြီးတို့ယောဂီများကိုဟောမယ်ဆိုရင်တဏ္ဍာလောင်လေးဘုန်းကြီးဟောပေးသွားလို့ဖြစ်ပါတယ်ဒါပေမဲ့ဝါရင်းချိန်ကကဏ္ဍမှာတကယ်ကိုယ့်ရဲ့ကျောင်းသားရဲ့တာဝန်တွေစာပေပို့ချမှုတာဝန်တွေစာပေတင်ကြားမှုတာဝန်တွေဒါတွေကိုရန်နှားထားပြီးတော့တတိပဌာန်ကိုကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးရဲ့ဥပနိဒယအတိုင်းရှုမှတ်နည်းကိုစနစ်တကျသိလိုကြတယ်ရဟန်းတော်များအတွက်ဘုန်းကြီးအထူးပြုပြီးတော့ဒီတိစ္ဆာန်ကျင့်စဉ်တွေကိုတည်တည်ချာချာဟောပေးနေတာဖြစ်ပါတယ်။ဒါကြောင့်ယောဂီအောင်များအနေနဲ့တော့နာဘူးထမှန်မယ်။တက္ကတကဒီတရားတွေကိုဝါရင်းရောက်တိုင်းရောက်တိုင်းဒီတရားတွေနာရမှာပဲဖြစ်တယ်။ဝါရင်းချိန်ကကလမှမှအတိတ်ရောက်လာအထုတ်ကြတဲ့ပုဂ္ဂိုလ်များအတွက်ကတော့ဒီတရားတွေဟာသူတို့အတွက်အဖို့မဖြတ်နိုင်တဲ့တကယ်ကျင့်စဉ်နေပဲတကယ်တတိပ္ပံကျင့်စဉ်တွေကိုတည်တည်ချာချာကြာကြာနာနာကာယ ानु ပတ္တနာဆိုရင်ဘယ်လိုရှုမလဲဝေဒနာ ानु ပတ္တနာဘယ်လိုရှုမလဲစိတ်ဓာတ် ानु ပတ္တနာနည်းနဲ့ဘယ်လိုရှုမလဲဓမ္မ ानु ပတ္တနာနည်းနဲ့ဘယ်လိုရှုမလဲဆိုတာတွေကိုအခုရှုဖို့ရှုနည်းတွေကိုပြည့်စုံစုံသူတို့နားလေသဘောပေါက်သွားတယ်အဲဒီကာယဝေဒနာစိတ်ဓာတ်ဓမ္မဆိုတဲ့ဒီတတိပ္ပံ၄ပါးရှုမှတ်ပုံတွေကိုလည်းပဲနားလေသဘောပေါက်သွားရင်ဒီလိမ့်တဲ့တရား၄ပါးကိုထိုင်တဲ့ဣရိယာပုတစ်ခုလေရှုမှတ်ရတာမဟုတ်ဘဲနဲ့ဣရိယာပု၄ပါးရှုမှတ်ပုံတွေကိုလည်းပဲနားလည်ဖို့တွင်ကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးရဲ့ဥပနိဒယအတိုင်းဘုန်းကြီးရှင်းနိုင်သမျှခုယောဂီတို့ကိုသင်ကြားပြီးတော့ပြနေခြင်းဖြစ်ပါဒါကြောင့်ဆရာရှင်ကိုယ်တော်မြတ်ကြီးကဒီဣရိယာပဌာပိုင်းမှာပုဏ္ဏစာပရံဘိခဝေဘိက္ခုကိစ္ဆံတော်ဝါကိစ္ဆာမိတိပက္ခနာတိတိတော်ဝါတိတော်မိတိပက္ခနာတိနိသိဏောဝါနိသိဏောမိတိပက္ခနာတိတယနောဝါတယနောမိတိပက္ခနာတိဘေကဝိညာဏတော်များဥစ္စေသားတို့ကုဏ္ဏစာပရံရှုမပွားများအထုပ်ဖို့နောက်တစ်မျိုးကဘေကဝိညာဏတိဝါတယံအထုပ်နေတဲ့ယောဂီပုဂ္ဂိုလ်သည်ကိစ္စတော်ဟာတွားတော်လီဝါတော်လင်းလီဝါတော်တုံတွားစေတွားခိုက်တွားစဉ်မူလင်းကိစ္စမိတိတွားတိဟူရေပက္ခနာတိတိဤဝါတိအောင်ရှုပါတွားနေတဲ့အခါမှာလည်းတွားတဲ့အမူအရာလေးကိုအမှန်တိုင်သိအောင်ရှုပါဘုန်းကြီးဒီကိစ္စတော်ဟာကိစ္စမိတိပက္ခနာတိကိုရှေ့ပိုင်းက၂ရက်တောင်ဘုန်းကြီးဟောခဲ့ပြီးပြီဒီတွားတဲ့အမူအရာလေးကိုကောင်းကောင်းပိုင်ပိုင်နိုင်နိုင်ရှုတတ်ပြီဆိုရင်ရတဲ့အမူအရာထိုင်တဲ့အမူအရာလျောင်းတဲ့အမူအရာအကုန်လုံးကိုရှုတတ်သွားလိမ့်။ဒါကြောင့်ဒီတွားတဲ့အမူအရာရှုမှတ်ပုံလေးကိုအထူးပြုပြီးတော့ဘုန်းကြီးတို့ဟောကြားပေးနေတာ။အဲတော့ရှုရကံမှာအမှန်တိုင်သိအောင်ရှုရမယ်ဆိုတော့အခုများတော့အားဖြင့်ဘုန်းကြီးတို့တွားနေတဲ့အခါမှာတွားမှန်သိနေကြတာပဲ။
သမတရားမရှိမှတ်တဲ့ပုဂ္ဂိုလ်တွေလည်းသမာသိနေတာမှန်ပဲသို့တော့သမာပုဂ္ဂိုလ်ရဲ့အတိဟာတွားတဲ့အခါမှာငါတွားတယ်သူတွားတယ်ယောက်ျားတွားတယ်မိန်းမတွားတယ်အဲဒီလိုနေရာဖြင့်တွားတဲ့အမူအရာကိုဒီမှာငါသူယောက်ျားမိန်းမပုဂ္ဂိုလ်တ attva နေအားဖြင့်ထင်းထင်းယူဆပြီးတော့တွားနေကြတာသွားကျင်တာလည်းပဲဘယ်သူကသွားကျင်တာလဲဆိုငါသွားကျင်တာငါကျောင်းကိုသွားမလို့ငါဈေးကိုသွားမလို့ငါအလုပ်ကိုသွားမလို့ငါတကယ်ချင်းနဲ့ဈေးကိုချိန်ချလို့သွားမလို့သွားကျင်တာလည်းပဲငါလိုပဲသွားကျင်တယ်ငါကပဲသွားကျင်တယ်လို့ယူဆနေကြသွားနေတာလည်းဘယ်သူသွားတာလဲဆိုငါသွားတယ်ယောက်ျားသွားတယ်မိန်းမသွားတယ်ဒီလိုပဲယူဆဒီယူဆတွေဟာမှန်ကလားမှားနေကလားမှားနေဒီမှာတိတိကျကျကြည့်တော့ဘုန်းကြီးတို့ဒီမှာသွားတဲ့အခါမှာဘသူကသွားတာလဲဘသူကြောင့်သွားတာလဲဆိုတော့စိတ်တကိရာဝါယောဓာတဝိပါရိနာစိတ်ကပြုတ်သွားတောင်တင်းလှုပ်ရှားမှုဤဉာဏ်လှုပ်ရှားခြင်းကြောင့်ကိစ္စတိသွားရင်သွားခြင်းလေဆိုတာငါသွားခြင်းနာလားစိတ်ကသွားခြင်းနာလားစိတ်ကသွားကျင်တာနော်စိတ်ဆိုတာကနံတရားလေးစိတ်ဆိုတာပါလေဒီစိတ်ဆိုတဲ့နံလေးကသွားကျင်တာငါသွားကျင်တာမဟုတ်ဘူးသွားကျင်တာကနံကသွားကျင်တာဘယ်သူကသွားကျင်တာဒီသွားနေတယ်ဆိုတာလေးပဲငါသွားတယ်သူသွားတယ်ယောက်ျားသွားတယ်မိန်းမသွားတယ်ယဟန်သွားတယ်ယောဂီသွားတယ်လူသွားတယ်စသည်ဖြင့်ဒီမှာတကယ်တမ်းကျတော့သွားနေတာငါဟုတ်တလားယုတ်ကြီးသွားနေတာဘသူသွားနေတာလဲသွားနေတာကယုတ်ကြီးကသွားနေတာသွားကျင်တာကငါကသွားကျင်တာလားနန်ကသွားကျင်တာလားသွားနေတာကဘသူကသွားကျင်တာလဲဘသူကသွားနေတာလဲဒီယုတ်ကြီးသွားနေတာဒါကြောင့်မို့ဒီမှာကြီးတော်ရှင်မကြီးဆရာတော်ဘုရားကြီးကဒါလေးကိုစိတ်တည်းတည်းရဝါရောတာတို့ဝိပါရိဏဒါလေးကိုကြည့်ပြီးတော့ဒီပါဠိနဲ့ကြည့်ပြီးတော့သွားလို့ရက်လို့အဲ့ဒီလိုအဲ့လိုစိတ်ဟုတ်သည်သွားကျင်တာလည်းပဲစိတ်ပဲရက်ကျင်တာလည်းစိတ်ပဲထိုင်ကျင်တာလည်းစိတ်ပဲအိပ်ကျင်တာလည်းဘာတူလဲစိတ်ကအိပ်ကျင်တာဆိုလိုက်သွားလို့ရက်လို့ထိုင်နေလို့အဲ့လိုစိတ်ဟုတ်သည်သွားလို့ရက်လို့ထိုင်နေလို့အိလိုစိတ်ဟုသည်ဆိုကြည်ပါစိတ်ကြောင့်ဖြစ်သောတဝါယောနန္နောကိုဝေတိစိတ်ကြောင့်ဖြစ်သောတဝါယောတဝါယောနန္နောကိုဝေတိစိတ်တကိရိယာဝါယောဓာတဝိပါရိနာလေစိတ်ကပြုတ်သောတောင့်တင်းလှုပ်ရှားမှုတွေဆိုတာဝါယောဓာတ်တွေဗတ်တတ်တွေလေအဲ့ဒီဝါယောဓာတ်တွေကခန္ဓာကိုယ်ထဲမှာပြည်လာတာစိတ်ကသွားခြင်းနဲ့ဆိုတဲ့အခါကလည်းကြတော့ဟောစိတ်ကဝါယောဓာတ်တွေကြောင့်ဟိုမှာဝါယောဓာတ်တွေတဖြည်းဖြည်းပြည်လာအဲ့ဒီဝါယောဓာတ်တွေပြည်လာပြီဆိုတဲ့အခါကလည်းကြတော့မှရုပ်တည်ရုပ်တည်အစ်စ်အစ်ဖြစ်ပေါ်လာပြီးတော့ရှိကိုကိစ္စတီးသွားတယ်သွားနေတဲ့အမှုရာတရေချက်တွေချင်းဒီမှာတန်ရဝိညာဉ်ကြီးတွန်းဆောင်မှုတတ္တိအထူးကြောင့်တခါနဲ့ရှိကိုတရေချင်းတွေ့ချင်းရွေ့ရွေ့သွားတာကိုဒါသွားနေလို့ခေါ်တာဆိုလိုက်ဝါယောပြေတော်ယုတ်တဲ့ပေါ်ယုတ်တော်သွားပြီဝါယောပြေတော်ယုတ်တဲ့ပေါ်
ยุดโตตวิหิสุไลခုဘုန်းကြီးတို့အခုတရားနာနေတဲ့အခါမှာတတိထားကြည့်ပေါ့တရားပွဲပြီးလို့မိမိထားတော့မယ်ဆိုရဲထားလို့တဲ့စိတ်ကလေးထားခြင်းနဲ့စိတ်ကလေးဖြစ်ပေါ်လာတာနဲ့ဒီစိတ်တစားစိတ်ကဖြစ်ခြင်းလာတာနဲ့ထားခြင်းလာတာနဲ့ဝါရောတတ်တည်းတည်ခြင်းတည်ခြင်းတောဆောင်မှုကြီးဖြစ်လာတဲ့အခါကျတော့ခန္ဓာကိုယ်ထဲမှာတစ်ခါနဲ့တင်းတောင်းပြီးတော့နောက်တည်ခြင်းရုပ်အသစ်တွေအသစ်တွေဖြစ်ပေါ်လာတာဟောတည်ရခြင်းတည်ရခြင်းဟောကျက်တယ်ရက်တယ်ထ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 တယ်ဖြစ်လာတာအဲ့ဒီမှာဝါရောအသစ်တွေရုပ်တဲ့ရုပ်တဲ့တရားတစ်ခါနဲ့တွန်းကောင်မှုတတ္တိအထူးကြောင့်တစ်ခါနဲ့အသစ်အသစ်တွေဖြစ်လာတယ်တရားမှုတွန်းနေဆိုတာလည်းဒီတိုင်းပဲရက်တယ်ဆိုတာလည်းဒီတိုင်းပဲထိုင်နေဆိုတာလည်းဒီတိုင်းပဲဤတဲ့ဆိုတာလည်းဒီတိုင်းပဲတရားဝါရောတည်တော်ရုပ်သစ်ပေါ်ရုပ်တော်တွားပြီဤตวานิราง่าตวานิราล่ะอยู่จีตวานิราปกโกตัตตวะตุงาอยากจะไม่มาสู่ล่ะถูกดีแหละสุไลปกโกมาตวานง่ามาตวานอยู่ตวานญานขึ้นติปกโกมาตวานง่ามาตวานอยู่ตวานญานขึ้นติสุไลตังตวานิดาก็ปดุตวานิดาแหละปกโกตวาดาย่อหุบกะล่ะงาตวาดาย่อหุบตะล่ะตวาจินนิดาก็ย่องาตวาจินน่ะแล้วปดุก็ตวาจินน่ะဒီစိတ်ဆိုတဲ့နာမည်ကတွားကျင်တာဒါကြောင့်မို့တွားကျင်တာကလည်းငားမဟုတ်ဘူးစိတ်နံဆိုတဲ့နာမည်ကတွားကျင်တာတွားနေတာလည်းငားမဟုတ်ဘူးပုဂ္ဂိုလ်လည်းမဟုတ်ဘူးဘယ်သူတွားနေတာလဲယုတ်ကြီးတွားနေတာဒါကြောင့်မို့ရက်တယ်ဆိုတာလည်းဘယ်သူရက်နေတာလဲယုတ်ကြီးရက်နေတယ်ဒီထိုင်နေဆိုတာလည်းဘယ်သူထိုင်တာလဲအိတ်တယ်ဆိုတာရောဘယ်သူအိတ်တာလဲဆိုလိုက်ပုဂ္ဂိုလ်မယံငားမယံเนียงปุคคุมะตวาง่ามะตวายุบตวาญัญขึ้นติปุคคุมะยะง่ามะยะยุบยะญัญขึ้นติปุคคุมะไทง่ามะไทยุบไทญัญขึ้นติปกโกมะเอ้ยงามะเอ้ยยุบเอ้ยญาณขึ้นติขันธ์ดาเวဖြစ်ပြီးยัตตาเวဖြစ်ပြီးตวาดาเวဖြစ်ပြီးสิทธาเวဖြစ်ပြီးဘုန်းကြီးတို့ငါเอ้ยနေတာမဟုတ်ဘူးပုဂ္ဂိုလ်တ attva เอ้ยနေတာမဟုတ်ဘူးပုဂ္ဂိုလ်တ attva ခံနေတာမဟုတ်ဘူးပုဂ္ဂိုလ်တ attva ตวาနေတာမဟုတ်ဘူးပုဂ္ဂိုလ်တ attva ยัดနေတာမဟုတ်ဘူးဘသူရဲ့နေတာလဲဘသူထိုင်နေတာလဲဘသူတွားနေတာလဲဘသူအိတ်နေတာလဲဆိုရင်ယုတ်ကြီးတွားနေတာယုတ်ကြီးရက်နေတာယုတ်ကြီးထိုင်နေတာယုတ်ကြီးအိတ်နေတာဘသူကတွားကျင်တာလဲငါတွားကျင်တာမဟုတ်ဘူးနာငါတွားကျင်တာဘသူကရက်ကျင်တာလဲငါကရက်ကျင်တာမဟုတ်ဘူးနာငါရက်ကျင်တာထိုင်နေတာဘသူကထိုင်နေတာလဲနာငါထိုင်နေတာအိတ်ကျင်တာဘသူကအိတ်ကျင်တာလဲနာငါအိတ်ကျင်တာခုများတော့အားဖြင့်ဘုန်းကြီးတို့တမန်တရားတော်မပေါက်သေးတဲ့ပုဂ္ဂိုလ်အနေနဲ့ဆိုရင်တော့ငါ့ချင်လိုက်တာငါတော့ဣတော့မယ်ဘယ်သူအိတ်ချင်တာလဲငါအိတ်ချင်တာဘယ်သူတော့အိမ်မှာလဲငါရင်တော့ဣတော့မယ်ဟောငါပဲတကယ်တမ်းကျတော့တရားတော်နဲ့ရှင်းကြည့်လိုက်တော့ငါဆိုတာရှိသေးရဲ့လားပုဂ္ဂိုလ်တ attva ဆိုတာရှိသေးရဲ့လားဒီဗန္ဓေဘာသာရှိတယ်အဲ့ဒီယုံနံကိုအမှန်မြင်ပြီဆိုရင်တရားမြင်တာလားမတရားမြင်တာလားယုံနံကိုအမှန်သိပြီဆိုရင်တရားသိတာလားမတရားသိတာလားအဲ့ဒီယုံတရားနံတရားကိုအမှန်သိတဲ့ပုဂ္ဂိုလ်ငါတို့ယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုရဲအတ္တတိတိသက္ကာယတိတိရှိသေးရဲ့လားဒါတွေမပြုတ်ဘူးလားထိုင်ရင်လည်းရောမပြုတ်ဘူးလားရက်ရှုမှတ်ရင်လည်းရောမပြုတ်ဘူးလားတွမ်းရင်ရှုမှတ်ရင်လည်းရောမပြုတ်ဘူးလားနောက်ဆုံးအိယာပေါ်လျောင်းဆက်ရှုမှတ်ရင်လည်းရောမပြုတ်ဘူးလား
တကယ်ရဒိဋ္ဌိခွာဖို့ဆိုတာဘာမှခက်ခဲမရှိပါဘူးဟုတ်တယ်မို့လားသေးသေးချာချာလေးချက်ချက်နန်းနာရှုလိုက်လို့တကယ်တဘာဝလက္ခဏာကောင်းကောင်းမြင်လိုက်ထင်လိုက်ပြီဆိုတာနဲ့ယုံနာမြင်သွားတယ်ယုံနာမြင်လို့အမှန်မြင်လိုက်တာနဲ့ပြင်နေတဲ့အမှားဒိဋ္ဌိအတ္တသိက္ခာယအကုန်လုံးတက်သွားပြီဟုတ်တယ်မို့လားဒီတရားမို့ဘုန်းကြီးတို့ယောဂီများသွားတယ်ဆိုတာဟာငါသွားတာလည်းမဟုတ်ဘူးပုဂ္ဂိုလ်တ attva သွားတာလည်းမဟုတ်ဘူးစိတ်တ္တကရိယာဝါယောတာဒီဝိပါရိဏစိတ်ကပြောတဲ့တောင်တင်းလှူရှားမှုဉာဏ်လှူရှားခြင်းကြောင့်တက္ကလတ္တကာယတဟောဒီခန္ဓာကိုယ်ကြီးဟာဥရတော်ပြီးနေရတော့ရှေ့ဘက်သို့တဲ့တဲ့ဆောင်းသွားခြင်းကိုခမဏန်တေဝစိတ်ဒီသွားတယ်လို့ဆိုရတာလေစိတ်ကသွားခြင်းလို့ယုတ်ကြီးသွားနေတာသွားခြင်းတာကဘယ်သူကသွားခြင်းနေတာလဲစိတ်ဆိုတဲ့နာမည်ကသွားခြင်းတဲ့ခါကျတော့ဘယ်သူကသွားနေတာလဲကျေကြီးသွားနေတယ်ဒါကဘုန်းကြီးတို့ဒီမှာတက္ကရာဆရာဖွင့်ပြထားတယ်တချို့ကပြောကြတယ်ဟိုမှာလှဲကြီးသွားနေတယ်လှဲကြီးရနေတယ်လှဲကြီးဟာသူ့အလိုလိုသွားလို့ရမလားသူ့လိုလိုဘယ်လိုမှသွားလို့မရဘူးသွားတတ်တဲ့နွားအဲ့ဒီနွားကိုဒီမှာလှဲကိုတတ်လိုက်တဲ့အခါကျတော့မှမောင်းတတ်တဲ့ပုဂ္ဂိုလ်လူပုဂ္ဂိုလ်ကမောင်းလိုက်တဲ့အခါကျတော့မှနွားသွားတဲ့ကလှဲကြီးပါမသွားဘူးလားလဲကသူ့လိုလိုသွားတာကလားသွားနေတာဘယ်သူကသွားတာသွားအောင်ဘယ်သူကလုပ်တာလဲအေးလူကလုပ်တာဒါကြောင့်မို့ယထာပန္နာတကတံဖြစ်စေတိတကတံတိတ်တိတိဟုစတိလောကမှာပြောကြတယ်လူတွေကပြောကြတယ်လဲသွားနေတယ်လဲရနေတယ်လို့လူများကပြောကြတယ်တကယ်တမ်းကျတော့နတ်ကပ္ပီစီတကတံနာမဖြစ်စံတံဝါတိတ်တံတံဝါအတိကိစ္ဆန်တံဝါဒိဋ္ဌံတံဝါသူ့အလိုလိုသွားတတ်ရတတ်တော့ကိစ္ဆန်ကိစ္ဆန်တကတံကိစ္စတကတံနာမကိစ္စတကတံနာမတစုံတစ်ခုတော့လှဲမိပြီနတ်အတိမရှိဘူးတဲ့သူ့လိုလိုသွားတတ်တဲ့လဲဆိုတာရှိရလားမရှိဘူးတဲ့ဒါကြောင့်ဘယ်လိုလုပ်ပြီးသွားတာလဲဆိုတော့သတ္တရောပန္နဂောနောတဲ့သတ္တရောပန္နဂောနိယောစိတဝါစေကံမိသာထိန်မိပါစင်တော့ကောနောတဲ့ဒီမှာပဏ္ဏအမှန်စင်စစ်အားဖြင့်မူကားတဲ့သတ္တရောကောနိရောစိတဝါသတ္တရောကောနိရောစိတဝါလေးကောင်သောနွားတို့ကိုရှင်တတ်၍တကယ်တော့လေးကောင်မဟုတ်ပါဘူးနှစ်ကောင်ပဲတတ်တာပါပဲဒီတော့ဓလေးပါကိုပြောချင်တဲ့အတွက်ကြောင့်မို့ဒီမှာသတ္တရောဆိုပြီးပြောထားတာကောနိရောစိတဝါနွားတို့ကိုရှင်တတ်၍ထေကံမိသားတဲ့ထိန်မိပါစဉ်တော်မောင်းမြင်တတ်သောလဲသမားကမောင်းမြင်လျင်နဲ့တကတံကိစ္စတိတကတံဒိဋ္ဌတိတဲ့လဲသွားမိသည်လဲရနေသည်ဟောဟာရထမေဝပြောဆိုယုံမြတ်သာဟောတိယတ္ထဖြစ်တဲ့သူဒီမှာလဲကိုနွားနဲ့ရှင်တတ်လိုက်ရှင်တတ်ပြီးတော့မောင်းမြင်တတ်တဲ့မောင်းတတ်တဲ့လဲသမားကမောင်းရင်အဲ့ဒီမှာနွားတွေသွားတဲ့အခါကျလဲကြီးပါမသွားဘူးလားညအဲ့ဒီအခါကျတော့မဟောလဲကြီးသွားနေတယ်လဲကြီးရနေတယ်ဆိုတာအဲ့ဒီကျမှပြောဆိုရတယ်သူ့လိုလိုကတော့ဒီလဲကြီးကသွားလို့ရပါမလားသွားလို့ရောဖြစ်ပါမလားမဖြစ်ဘူးလဲကြီးကဒီတိုင်းရနေတာဒါကြောင့်အေဝမေဝပါဇဏီယထေနာတကတံဝိယကာယောတဲ့အင်းမမေဝါဤမိမကြလားတူတာလေပသနိယတိနာတဲ့မောင်းနဲ့အသွားစေတာတော့အ내ကြောင့်ကာယောဟောဤခန္ဓာကိုယ်ကြီးဟာတကတံဝိယလဲနေတူတယ်မိမိတို့ရဲ့ခန္ဓာကိုယ်ကြီးဟာဘာနဲ့တူတာလဲလေဘုန်းကြီးရဲ့ဒီမှာရသော်ရားရှင်ကုလုံးအဲတက္ကရာဆရာကနေပြီးတော့ဒီမှာဥပမာဥပမေးရလေးစပြတယ်ကံရောဟောဒီခန္ဓာကိုယ်ကြီးဒီတကတံဝိယလဲနေတူတယ်စိတ်တ္တဝါဒံနဲ့သွားလို့ရလို့ထိုင်လို့လျောင်းလို့တော့စိတ်ကြောင့်ဖြစ်တော့တောက်တင်းလှူရှားမှုဝါယောတ္တိဆိုလိုရင်းကတော့ဝန္တာဝါယောတ္တိကောနာဝိယနွားတို့နဲ့တူတယ်ဝါယောတ္တကပါနဲ့တူတယ်နွားနဲ့တူတယ်တဲ့နောက်တော့စိတ်တန်နဲ့သွားလို့ရလို့ထိုင်လို့လျောင်းလို့တော့စိတ်ဒီဒါရတိဝိယလဲမောင်းတမန်နဲ့တူတယ်စိတ်ကဘယ်သူနဲ့တူတယ်ဒီစိတ်ကလဲမောင်းတမန်နဲ့တူတယ်ကိစ္ဆံမိတိစိတ်တွေဥပ္ပန်နေတယ်တွားမိသတ်တိဖြင့်ကြံစီတော့ကြံတော့စိတ်ဖြစ်ပေါ်လာလို့ရှိရင်တဲ့ဝါယောဓာတုတောင်းတင်းလှူရှားမှုဒီဝိညာဉ်တွေ
When you are the same manna, who is the deed? Don't saw mu. Don't saw mu, look shamu, that be true, kissy, yet chipola eat. Why would that be that don't tell look shamu? Don't come moody, don't saw moody, look shamu, chipola eat it. That's your Seda Gria, why you are the way far in that. Seda, you are the don't tell look shamu, then look shamu, then look shamu. Then I look shamu, then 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 look ဆိုလိုရင်းကတော့ဒီမှာစိတ်ကတွားလို့ရလို့ထိုင်လို့လျောင်းလို့တဲ့စိတ်စိတ်ကတွားမှုဆိုတဲ့ကြံတဲ့စိတ်တွေပထမဖြစ်ပေါ်လာတွားမယ်လို့စိတ်ကဖြစ်ပေါ်လာရင်ဝါယောတတုတောင့်တင်းလို့ရှားမှုတွေဟာဝိညာဉ်တွေစနေရမန္တာဥပ္ပစ္စတိတွဲဆောင်မှုလှုပ်ရှားမှုတတ္တိထူတွေဖြစ်ပေါ်လာတယ်။ဒါကြောင့်မို့စိတ်ကကြိယာဝါယောတတုဝိပါရိနာကမ္မနာဒီနေပေါ်တန်တိ စေကံတွားခြင်းနဲ့စိတ်ဖြစ်ပေါ်လာတဲ့အခါကျတော့ဝါယောတတ္တိရဲ့တွန်းဆောင်လှုပ်ရှားမှုကြောင့်ကမ္မနာဒီနိတွားမှုစသည်လို့ဒီပေါ်တန်းဒီဖြစ်ပေါ်တယ်ဆိုတော့ဒီမှာဥပမာဗာနဲ့ပေးတာလေဆိုတော့ဒီလူနဲ့လှင်းနဲ့ဥမာပေးတာလေလူကဗာနဲ့တူလေဆိုတော့လှင်းနဲ့တူတယ်လေလူကဗာနဲ့တူလေလှင်းနဲ့တူတယ်လေလေကတော့ဒီမှာ လူနဲ့လဲမဟုတ်သေးဘူးလေလဲနဲ့လူနဲ့ရှင်ယူချက်ကိုနဲ့လဲထားကိုနဲ့လဲထားဟောဒီခန္ဓာကိုယ်ကလဲနဲ့တူတယ်ဘာကလဲနဲ့တူတာလဲဒီခန္ဓာကိုယ်ကလဲနဲ့တူတယ်လေဆိုတဲ့ဝါယောတ္တတေကနွားနဲ့တူတယ်လေဆိုတဲ့ဝါယောတ္တကဘာနဲ့တူတယ်ဒီနောက်ပြီးတော့လူနဲ့လူကစိတ်မှတ်ပြီးလေနဲ့နွားလူကစိတ်မှတ်ပြီး လူကဗာနဲ့တူလေဆိုတော့စိတ်နဲ့တူတယ်။နွားကိုမောင်းနဲ့လှဲကိုမောင်းတဲ့အခါကြည့်ပေါ့ဘသူကမောင်းတာလဲ။လူကမောင်းတယ်။လူကမောင်းတော့ဘသူကယုံတယ်။နွားကယုံတယ်။နွားကယုံသွားတဲ့အခါကျတော့လူတွေကပြောကြတယ်။ဘာကြီးတွားနေတယ်။အေးလှဲကြီးတွားနေတယ်လို့ပြောကြတယ်။တကယ်တမ်းကျတော့သူ့အလိုလိုလှဲသွားတာကလား။ဘသူကတွားနေတာလဲ။ဘသူကမောင်းလို့လဲ။ ဒီအဲ့လိုပဲတဲ့ဒီမှာတွားတဲ့ကံမှာလည်းဘုန်းကြီးတို့အခုတော့ကမှာယောဂီတွေတွားနေကြတာလူတွေတွားနေကြတယ်ဘယ်သူကတွားကျင်တာလဲဆိုတော့စိတ်ကတွားကျင်တာပဲဘယ်သူကတွားကျင်တာလဲစိတ်ကတွားကျင်တော့ဝါယောတ္တတေရဲ့တွန်းဆောင်မှုလှုပ်ရှားမှုတွေမဖြစ်ဘူးလားအဲ့ဒီခါကျတော့ဒီခန္ဓာကိုယ်ကြီးဒီလူကြီးမတွားဘူးလားဒီခဲ့တာလေးဆိုကြည့်လိုက်ဥပမာမူလဲနဲ့လူ ရှင်ယူဆက်၍ကြည်ဥပမာမူလှဲနှင့်လူရှင်ယူဆက်၍ကြည်ဆုလိုက်ဆုလိုက်ရင်းကတော့ ခုထံကရာဆရာကယောဂီများကိုတွားတဲ့အခါမှာငါတွားတယ်သူတွားတယ်ယောက်ျားတွားတယ်မိန်းမတွားတယ်ဆိုတဲ့အမှားသည့်အမှားမြင်ကြီးကိုဒါကြီးကိုဒီမှာဥပမာမျိုးမျိုးနဲ့ရှင်းပြနေတာသူကလှဲနဲ့ဥမာပေးထားတာဒီမှာလူတွေတွားနေတာဒီမှာလှဲနဲ့ဥမာပေးတာတော့ခန္ဓာကိုယ်ကြီးကိုဒီမှာဗာနဲ့တူတာဗာနဲ့ဝါလုတ်တာလေဆိုတော့လှဲနဲ့ဥမာပေးထားတယ်ဆိုလိုက်ကိုနင်းလဲတာ လေနင်းနွားလူကစိတ်မှတ်ပြီးကိုနှင်းလဲထားလူကစိတ်မှတ်ပြီးဆုလိုက် ကနာကိုကြီးကိုတော့လဲနေဥမှာပေးလိုက်တယ်။ဟိုမှာလေနဲ့နွားတွေနွားတွေကိုတော့လေတန်းနဲ့ဥမှာပေးထား။လူကိုတော့စိတ်နဲ့ဥမှာပေးထား။အဲ့တော့လဲတဲ့ခုကိုမောင်းပြီဆိုရင်ဒီမှာလူကမောင်းတယ်ဘသူကမောင်းလိုက်တာလဲ။လူကမောင်းတော့နွားတွေကယုံတယ်။နွားတွေယုံတော့ဘသူတွားနေတယ်လဲ။ဒါကြောင့်ဆိုလိုက်လူကမောင်းတော့ နွားကယုံ။နွားကယုံ။တုံနုံ
လဲသွား၏လူကမောင်းတုံးနွားကယုံတုံနှုံလဲသွား၏ဆုလိုင်စိတ်တော်ခြင်း၍လေးဆောင်ရွှေ့ခေါ်လေးလူတော်၏စိတ်တော်ခြင်း၍လေးဆောင်ရွှေ့ခေါ်လေးလူတော်၏ဆုလိုက်စိတ်ကသွားခြင်းတဲ့အခါမှာသီရိဇဝါယောတ္တတေရေတည်ရခြင်းရွှေ့ရွှေ့ပြီးတွန်းဆောင်မှုလှုပ်ရှားမှုတတ္တိထူးကြောင့်လူကြီးသွားနေတယ်လို့ခေါ်တာတကယ်တမ်းကျတော့ယောဂီဟာရှုနေတဲ့ယောဂီဟာဒီသွားနေတဲ့အမူအရာလေးကိုဒီချာလေးရှုနေတယ်ညာရှိနန်းလိုက်တဲ့ကညာရှိဘယ်ရှိနန်းလိုက်တဲ့ကဘယ်ရှိအဲ့ဒီပုံမှာကိုယ်အမူအရာလေးပုံမှာရှုအဲ့ဒီမှာနန်းနေတာလေးရေတိနေတာလေးရေနှစ်ခု क्वे သွားရင်လမ်းနေတာလေးကတတ္တံတိနေတာလေးကကတ္တံလမ်းတာလေးကလည်းငာလာယုတ်လာတိနေတာလေးကရောငာလာနံလာသိချာကြည့်လိုက်ကွာနေတဲ့အမူအရာလေးရဲ့တိမှုလေးရဲ့နှစ်ခုအဲ့ဒီနှစ်ခုကိုညံနဲ့ क्वे ပြီးတိနေဖို့လိုတယ်ရွှေရဲ့ကံမှာဟိုမှာသွားမှုလေးကတတ္တံဒီလိုမဟုတ်ဘဲနဲ့ငါတစ်ခုတည်းသိနေရင်မှတ်သွားပြီ။တွားတာလည်းငါပဲ။သိနေတာလည်းငါပဲဆိုရင်မှားပြီ။တွားနေတာလေးကယုတ်သိနေတာလေးကနာနှစ်ခုဖြစ်နေတယ်။အဲ့ဒီနှစ်ခု क्वे ရမှာ။ဒီလိုမဟုတ်တွားတာလည်းငါပဲသိနေတာလည်းငါပဲဆိုရင်တော့အဲ့ဒါမှားပြီ။ဒါကြောင့်မို့တွားရဲ့မူရာသိမှုဟာ क्वे ကညာနဲ့တည်။တွားရဲ့အမူအရာလေးရဲ့သိနေတာလေးရဲ့ညာရှင်နန္ဒာလေးရဲ့ညာနန္ဒေလို့သိနေတာလေး။ဘယ်ရှင်နန္ဒာလေးရဲ့ပင်နန္ဒေလို့သိနေတာလေး။နှစ်ခုနှစ်ခု क्वे သွား။ဒီတည်းနဲ့ယောဂီဘုရားညာနန္ဒေပင်နန္ဒေညာနန္ဒေပင်နန္ဒေတို့လုံးရမှာမဟုတ်ဘူး။ဒီချာလေးရှုကြည့်နေရတယ်။သူ့အတူညာရှင်လန်းတာ။ဟောလန်းနေတာတတ်တာပဲ။ညာနန္ဒေလို့ရှုနေရ။ဩဒါလေးကရှုတိစိတ်လေးကတတ်တာပဲ။နှစ်ခုပဲ။ငါကပဲသွားနေတာငါကပဲရှုတိနေတာဆိုတာဆိုရင်မှားပြီတရားမို့ဆိုလိုက်သွားတဲ့မူယာသိမှုဟာကိုယ်ကညာနဲ့မိသွားတဲ့မူယာသိမှုဟာကိုယ်ကညာနဲ့သိဆိုလိုက်ဘုန်းကြီးတို့ဒီမှာတက္ကဒဆရာကဖွင့်ပြထားတာတွေဟာလေဒီတွားမှုနဲ့စပ်ပြီးတော့တွားမှုကိုသိရင်ရမှုထိုင်မှုလျောင်းမှုအကုန်လုံးပေါ့နာဝမာလုဒ္ဒဝေကိနာနာဝရွတ်တိုက်သွားတော်လေပြီမာလုဒ္ဒဝေကိနာလေဟိအဟုံကြောင့်ယာတိယထသွားတဲ့ကဲ့သို့၎င်းရွတ်တိုက်နေထူထားတဲ့လေအဲ့ဒီရွတ်တိုက်ထူထားတဲ့လေဟာလှော်တဲ့နဲ့လှော်စရာလူသေးလားလေအားနေပြီးတော့ရွက်တိုင်ကိုတိုက်လိုက်တဲ့အခါကျတော့တောင်ဘက်ကလေလာရင်လေအားပဲကိုသွားရင်မြောက်ဘက်ကိုသွားအရှိကလေလာရင်ပဲကိုသွားရင်ဒီဒါကြောင့်မို့ဒီမှာလေကြောင့်ဒီမှာလေကြီးသွားနေတာလေတက်ကြဒါကြောင့်နာဝရွက်တိုင်သွားတော့လေဒီမှာလူတာဝေကေနလေဤအဟောကြောင့်ယာတိယတာသွားတဲ့ကဲ့သို့၎င်းဒေသနာမြားသည်ဇိယဝေကိနာလေးကျိုးဤအဟုံကြောင့်ယာတိယတ္ထာသွားတကယ်သို့၎င်းမြားဤကြည့်ပါလားသူ့အလိုလိုမြားကြီးကတော့ရှေ့ကိုသွားလို့ရပါမလား
လေးပုံမှာတင်းပြီးတော့တခါလေလေးကျိုးနဲ့ဆွဲပြီးတော့လေးကျိုးနဲ့တခါလေအောက်ဆိုင်ပြီးပြတ်ထက်လိုက်တဲ့အခါလေးကျိုးကိုလွတ်ထက်လိုက်တဲ့အခါလေးကျိုးရဲ့အဟုံကြောင့်ညာနောက်ဆုံးသွားလာရှိကိုသွားလာလေးကျိုးရဲ့အဟုံကြောင့်တခါညာရှိကိုသွားတယ်သူ့လိုလိုဒီညာကသွားတတ်ပါမလားအဲ့ဒီလိုပဲတဲ့တို့ကြောင့်တတ်တာသူနေမချာအလားတူတာလျင်းနဲ့ အယံကာယောဟောဤယုခန္ဓာကိုကြည်သည်အယံကာယောဟောဤယုခန္ဓာကိုကြည်သည်ဝါတာဟတောစိတ္တသလေကတက်ကအတိဖြစ်၍ယာတိသွားပြီစိတ်ကသွားခြင်းတဲ့အတွက်ကြောင့်ဝါယောတ္တတိတောဆောင်မှုတ္တတိထူးကြောင့်ဒီကိုကြီးသွားတာတဲ့သူ့လိုလိုမသွားတတ်ဘူးတဲ့ရှုပ်ခြင်းကသူ့လိုလိုဘာမှမသွားတော့စိတ္တကဝါယောတ္တတိရဲ့တောဆောင်မှုတ္တတိထူးကြောင့်သွားနေတာ ဒါကြောင့်မို့စိတ်ကသွားခြင်းလို့ဒီယုတ်ကြီးသွားနေတာဒါနဲ့ကတော့ရန်တန်သုဒ္ဓဝတ္တိနေဝစိတ္တသုဒ္ဓဝတ္တိနိဒံရန်တန်ရန်တရာဆက်ယုတ်ဒီသုဒ္ဓဝတ္တိနေဝစကြွဤအစွမ်းကဘယုတ်တန်လှုပ်ဆောင်အပ်ပြီးပြီရာတိဤဝသွားတဲ့ကဲ့သို့ခွေးတို့ရန်တရာဆက်ယုတ်ကလေးတွေဆက်ယုတ်ကလေးတွေကလည်းပဲဒီဆက်ကလေးနှိုးလိုက်မှဒီမှာသူ့ရဲ့ဆက်ကျိုးအောင်ကြောင့်သွားနေရတာ ခွေးတို့ဟိုးဘာကောလေရုပ်သေးရုပ်လေကျိုးရင်လည်းဝါလုပ်ရတယ်ကတဲ့ရုပ်သေးရုပ်လေးကြီးပေါ့အဲဒီရုပ်သေးရုပ်လေးတွေမှာလက်မြောက်တယ်ခြေမြောက်တယ်ခေါင်းဆက်တယ်စသည်ဖြင့်ဝါလုပ်တယ်ဆိုတာဒီသုံးတတ်တဲ့ပုဂ္ဂိုလ်ကကျိုးလေးကနေဆွဲလိုက်တဲ့ကလက်ကျိုးလေးဆွဲလိုက်ရင်လက်ကလေးလှုပ်သွားတယ်ခေါင်းကျိုးလေးဆွဲလိုက်ရင်ခေါင်းလှုပ်သွားတယ်ခြေကျိုးလေးဆွဲလိုက်ရင်ခြေလှု
ပရိဒန်လုံးစွာအဘိဓိပိယတိဤဝသွားတဲ့ကဲ့သို့၎င်းယတိဤဝသွားတဲ့ကဲ့သို့ဣဒံကာယံဤယုတ်ကိုရီဟူသောဣဒံကာယယန္တာပိဤယုတ်ကိုရီဟူသောယန္တရာစေယုတ်ကြီးသည်လိခွေးတို့ယုတ်ကိုကြီးဟာလေယန္တရာစေယုတ်ကြီးလိုပဲထားလိုက်ပါလေဣဒံကာယယန္တပိယုတ်ကိုရီဟူသောယန္တရာစေယုတ်သည်လိစေတသုတ္တဝတိနိဒံစေတီဟူသောကျိုးဤအစွမ်းကစေတံသုဒ္ဓဝတိဏိတံစေတိဟုသောကျိုးရစွမ်းကပယုတ်တံလှုံစွာသည်ဖြစ်၍ယာတိသွားလေသွား၏သာတိယနေယဤနိသီရတိထိုင်နေတတ်၏တယတိလျောင်းလေလျောင်း၏ဆုနေရင်ကတော့သွားတယ်ဆိုတာနဲ့စိတ်ကသွားခြင်းလို့ယုတ်ကသွားတာထိုင်နေရက်တယ်ဆိုတာနဲ့စိတ်ကရက်ခြင်းလို့ယုတ်ကရက်တာပဲထိုင်နေဆိုတာနဲ့စိတ်ကထိုင်ခြင်းလို့ယုတ်ကထိုင်တာဣတ္တေဆိုတာလည်းသိက္ခာဣတ္တေလို့ယုတ်ကဣတ္တပါပဲလीသောသောကခွန်ကြီးလို့စံပုံလေးပြီးကြတယ်နိသွားလို့ရက်လို့ထိုင်နေလို့အိတ်လို့သိဖို့တည်တဲ့စိတ်ကြောင့်ဖြစ်သောတံဝါရောနှံ့သောကိုယ်ဝေကြည့်ဝါရောပြည့်သောရုပ်တည်းပေါ်ရုပ်တော်သွားပြီဤပုဂ္ဂိုလ်မသွားငါမသွားရုပ်သွားဉာဏ်ဖြင့်သိပုဂ္ဂိုလ်မရငါမရရုပ်ရဉာဏ်ဖြင့်သိပုဂ္ဂိုလ်မထိုင်ငါမထိုင်ရုပ်ထိုင်ဉာဏ်ဖြင့်သိပုဂ္ဂိုလ်မဟိငါမဟိရုပ်ဟိဉာဏ်ဖြင့်သိလို့ပြောခဲ့အဲ့တော့သင်္ခါသွားခြင်းလို့ယုတ်ကြီးသွားနေတာဒါကြောင့်မို့သွားနေတဲ့အမူအရာလေးရဲ့စိတ်ဆိုတဲ့သိမှုလေးရဲ့ရှုမှတ်တဲ့အခါမှာဘယ်နှခုကွဲနေလဲနှစ်ခုသွားတာလဲငါပဲသိနေတာလဲရှုမှတ်နေတာလဲငါပဲဆိုရင်တော့သွားပြီအဲ့ဒီပုဂ္ဂိုလ်ကဘာမှမသိသေးဘူးညာမပေါ်သေးဘူးသူ့အတူရွှေရှားနေတာလေးကတတ္တသိနေတာလေးကတတ္တရွှေရှားနေတာလေးကတတ္တသိနေတာလေးကတတ္တနှစ်ခုပဲဒါကြောင့်ဆိုလိုက်သွားတဲ့အမူအရာတိမောဟာဝေဂာညာနိတိဆိုလိုက်ပါဘောရမူယာလေးကယုတ်တိမူလေးကပါလေဆိုလိုက်နံယုတ်နံကွဲမူနာမရူပပရိသေရာညာနာဖြစ်လေ၏နာယုတ်ကွဲမူနာမရူပပရိသေရာညာနာဖြစ်လေ၏နာယုတ်ကွဲမူနာမရူပပရိသေရာညာနာဖြစ်လေ၏ဆိုလိုက်
ဒီနာနေယုတ်ကွဲပြီးသွားပြီဆိုရင်နာမရူပပရိစေရညာနဲ့နာနေယုတ်ကိုကွဲပြီးတဲ့ညာမယ်ဘာနဲ့ပါကွဲပြီးတဲ့ညာမယ်ဩဈဉ္ဉေလျှောက်ရင်းနဲ့နာနေယုတ်ကွဲပြီးတော့မသိနိုင်ဘူးလားဒီနာမရူပပရိစေရညာမပေါ်နိုင်ဘူးလားဒီဈဉ္ဉေလျှောက်ပြီးရင်းနဲ့နာနေယုတ်ကွဲပြီးတဲ့နာမရူပပရိစေရညာနေဖြစ်အဲ့ဒီနာနေယုတ်ကိုကွဲပြီးပြီဆိုရင်အမှန်သိတာလားအမှားသိတာလား အဲ့လိုအမှန်သိပြီဆိုရင်အတိအငြင်းစင်ကြယ်တာလားညင်နွမ်းသွားတာလားညင်နွမ်းသွားတာလားဒီလိုဆိုရင်ဒိဋ္ဌိဝိတုဒ္ဓိဖြစ်ပြီပေါ့ဘာဝိတုဒ္ဓိလဲဆိုလိုက်နံယုတ်ကွဲသိဒိဋ္ဌိဝိတုဒ္ဓိဖြစ်လေသည်နံယုတ်ကွဲသိဒိဋ္ဌိဝိတုဒ္ဓိဖြစ်လေသည် ဆိုလိုက်ပါနာမယုတ်ကိုကွဲပြီးတည်ပြီဆိုရင်ဒိဋ္ဌိဝိတုဒ္ဓိဖြစ်တာပဲနာမယုတ်ကိုကွဲပြီးဆိုရင်ဒိဋ္ဌိဝိတုဒ္ဓိဖြစ်သွားပြီဒိဋ္ဌိဝိတုဒ္ဓိဖြစ်ပြီဆိုရင်အတိအငြင်းစင်ကြယ်သွားပြီဘာစင်ကြယ်သွားပြီလဲ အဲ့ဒီမြင်စင်ကြယ်သွားတယ်ဆိုတာငါတို့ယောက်ျားမိန်းမပုဂ္ဂိုလ်တ္တဝါဆိုတဲ့အမှားသည်အမှန်မြင်နေရှိသေးလားမရှိတော့လုံးဝစင်ကြယ်သွားတယ်ပုဂ္ဂိုလ်တ္တဝါသူကယောက်ျားမိန်းမဆိုတာမရှိပါပဲလားနာမည်ရုပ်ပဲရှိနေပါလားဆိုတာကိုအမှန်တိုင်သိသွားတယ်အဲ့ဒီအမှန်တိုင်သိသွားဖို့လိုတယ်အဲ့ဒီနာမည်ရုပ်ကိုကွဲပြီးသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကနာမရူပပရိစ္ဆေရညာဖြစ်တယ် ဒီနာမရူပပရိစ္ဆေရညာဖြစ်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကဒိဋ္ဌိဝိတုဒ္ဓိအတိအမြင်စင်ကြယ်သွားတယ်။ဘာစင်ကြယ်သွားလဲ။အဲအတိအမြင်စင်ကြယ်သွားတာအဲ့ဒီအတိအမြင်စင်ကြယ်တာလည်းပဲစိတ်တဝိတုဒ္ဓိဖြစ်လို့ဘာဝိတုဒ္ဓိဖြစ်လို့လဲ။စိတ်တွေစင်ကြယ်လို့စိတ်မစင်ကြယ်ရင်ဘုန်းကြီးတို့ယောဂီများဒီဒိဋ္ဌိဝိတုဒ္ဓိဆိုတာရောဖြစ်ပါမလား။ သိစင်ကြယ်ဆိုတာမိမိရဲ့ဒီမှာစိတ်ထဲမှာကာမေသန္တာပြပါဒါဌိနာမိတ္တဥဒေသကုကုသဝိသိကိစ္စဆိုတဲ့နိဗ္ဗာန်တရားတွေဝင်နိုင်သေးရဲ့လားမဝင်နိုင်တော့ရှုနေတဲ့ခါကလမ်းမှာဒီကံနဲ့ရှုမှတ်နေတဲ့ရှုမှတ်စိတ်လေးပဲထိုင်နေတဲ့ရှုမှတ်စိတ်လေးပဲရနေတဲ့ရှုမှတ်စိတ်လေးပဲသွားနေတဲ့ရှုမှတ်စိတ်လေး ဒါနေဒီမှာလည်းရှုမှတ်စိတ်လေးအိတ်နေဒီမှာလည်းရှုမှတ်စိတ်လေးတခြားစိတ်ကြားစိတ်တွေဝင်းမဝင်တော့အိတ်စိတ်ဓာတ်စိတ်သမီးစိတ်စီးပွားစိတ်တွေဘာစိတ်မှမဝင်တော့အဲ့ဒီမှာစိတ်တွေစင်ကြယ်တာအဲ့ဒီစိတ်စင်ကြယ်ပြီဆိုမှဒီဒိဋ္ဌိဝိတုဒ္ဓိအတိအမြင်စင်ကြယ်လာတာစိတ်မစင်ကြယ်ဘဲနဲ့အတိအမြင်ရောစင်ကြယ်ပါမလားသူကပြောတယ်လေယောဂီတွေတရားလျှောက်တဲ့အခါမှာ တပည့်တော်ဗေနည်းရပြီလေအိဟုတ်တယ်ဗေနည်းရတယ်တပည့်တော်ဗေညာရပြီလေကျိုးတော်ကစိတ်ကတည်ငြိမ်မှုတစ်ချက်ကလေးမှမရသေးဘူးတထိုင်မှကောင်းကောင်းစိတ်မထွက်တဲ့အချိန်မရှိဘူးစိတ်တွေဒီလောက်ထွက်နေတဲ့ပုဂ္ဂိုလ်ကဘာညာရเสียရှိသေးလဲမရှိဘူးဘာညာမှကိုပေါ်เสียရမရှိဘူးတော်စိတ်စင်ကြယ်မှအတိမြင်စင်ကြယ်တာ အဲ့တော့စိတ်စင်ကြယ်ဖို့ဆိုတာလဲနံပါတ်1တိလဝိတုဒ္ဓိဘာလို့ကလဲတိလစင်ကြယ်ဖို့မလိုဘူးလားဒီတိလစင်ကြယ်ဖို့လိုတယ်ယောဂီတို့အခုခေတ်ကတခါလဲလွယ်လိုက်တာစားစရာတွေကလည်းပဲတခါလဲအထုပ်ပိုးတွေကအထုပ်ပိုးမှုပညာတွေကမတော်မပေါ့အောင်ထုတ်တာအဲ့ဒီထုတ်တွေကတရားထုတ်ဖို့လာတယ်ဆိုရိက္ခာအပြစ်ထက်လာ ရှင်းခံပြီးထဲလာပြီးတော့တခါလဲညံ့ညံ့ကြမှာချင်းတော်မဲကျွတ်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 ဖြစ်နေပမာလေးအိတ်တလူဖြစ်နေမယ်ရှိတော့ကပုံမြင်လေးတစ်ခုတည်းမှာပမာနဲ့ရှမ်းနဲ့ခရီးသွားကြတယ်ဘယ်သူနဲ့ဘယ်သူခရီးသွားတာလဲပမာနဲ့ရှမ်းနဲ့ခရီးသွားကြတဲ့အခါကလည်းကြတော့ ပမာတော့ဒါလေးပါလာလဲဆိုတော့ထင်းရခဲကြီးပါလာတယ်။ညာသားထင်ပါရဲ့ဒီပုဂ္ဂိုလ်။ထင်းရခဲကြီးကြောက်ပေါင်းသားရင်းနဲ့မသိဘူး။
tenya geri bana, digong atuar ka tenya zaji da, tua. O shanye dua du nare kajama, dua shan belori bana. Belori bana, dua nare ka belosa, jita bogidonija. Namelia yabi, so ye kriya, peman, pemano, navi, so ye shanye a gongcha ibio. Shanye a gongcha ibio, elu gongcha ibio de bugula, how got on the ship. ตะมี้ก็ก้องชะแล้วเนี่ยเปล่าเลยสู้ไอ้ปู่ก็ห่อเล่นเลยล่ะมัดอ่ะไอ้มาเสี้ยนเนี่ยไอ้เปล่าเลยกะจ๋าตะกูกูเนี่ยห่อตาโครงโครงเนี่ยห่อตาห่อတော့ประมาณไอ้ไม่เปล่าတော့ตะคาแล้วตะรองเนี่ยตั่วแล้วใช่ป่ะไม่กว่าเล่นพี่ห่อตาอ่าไอ้จ๋าแล้วกว่าห่อตาไปตีมะเนี่ยอ้าวแล้วกว่าไม่ห่อไอ้เนี่ยกูก็ไม่เปล่าตัวแล้วงาไม่ตีกูงาตีจะห่อนี่ล่ะหมอกู เออชั้นเนี่ยตัวก้องชะไอ้ตัวประมาณไอ้เด็กก็ห่อจะไม่ห่อกูตัวไม่ตีกูผิดเลยไม่ตีกูผิดเลยไม่ไอ้ตัวไม่ห่อกูอ๋อห่อตัวเลยห่อตาก็กว่าเมนเราจี้ตัวแล้วไม่ชั่วอ๋อเมนก็ประมาณไอ้ตัวเป็นหลอห่อตัวประมาณอาจารย์เนี่ยสรุปจุ๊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 หลอห่อตัวประมาณประมาณอาจารย์ประมาณสรุปจุ๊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 หลอห่อตัวเมนก็ห่อตาเลยซ้ําตาเลย เอลูเอลูเนี่ยပြောဆိုပြီးတဲ့ခါကလာကြတော့ဟိုရှမ်းကြီးရောတကယ်တကယ်လို့ပြောဆိုပြီးတော့ခဏလောက်ရပ်တော့တာနဲ့အိပ်ပြောတော့ခုခုနဲ့ဟောတော့ပမာရှမ်းကြီးတကယ်အိပ်ပြောပြီလားမပြောလားစမ်းတက်ကြည့်တာပေါ့လက်ကလေးနဲ့မျက်နှာဝဲကြည့်လိုက်လှုပ်ကြည့်လိုက်လှုပ်ကြည့်တာအဲတကယ်အိပ်ပြောတယ်အိပ်ပြောရဲ့ခါကျမှရှမ်းကြီးရဲ့အိတ်ထဲကပဲလော်တွေနိုင်ပမာ ကောင်းချုံပြီးကျွတ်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 နဲ့ဝါကောင်းချုံပြီးကျွတ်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 ဝါတော့ရှမ်းကြီးကအိရာကဖြတ်ဆိုလန့်နိုးတော့ဗမာအိတဲ့ကဟောက်တာဘယ်လိုဟောက်တော့တေချာနားထောင်မှနားထောင်တော့ကျွတ်ကျွတ်ကျွတ်နဲ့ဘယ်လိုဝါပြီးအိနာကိုရှမ်းကြီးကမသိကြတော့ဩဗမာလေးအိရှာပြီးကျွတ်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 နဲ့ဘယ်ကနေလို့ခံနေမှာကျွန်တော်နေမှာကျွတ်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 နဲ့ဗမာအိ
ျော်ရအမျိုးလုံးအဲ့ဒီအလူကျော်ဒီဝါမှာကျွတ်နဲ့ဝါနေမှာဆိုရတယ်ဒါကြောင့်မို့တိလဝိတုတ်တီတိလစင်ကြယ်ဖို့တရားလို့အားထုတ်တဲ့ပုဂ္ဂိုလ်ဟာယဟန်မဲ့ဖြစ်စီလူပဲဖြစ်စီတိလစင်ကြယ်ဖို့မလိုအပ်ဘူးလားတိလစင်ကြယ်မှစိတ်စင်ကြယ်မယ်တိလမစင်ကြယ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ကဘယ်တော့မှမစင်ကြယ်တော့စိတ်ညင်မှုဘယ်တော့မှမရတော့စိတ်ညင်မှုမရတဲ့ပုဂ္ဂိုလ်ဟာယုံနာဖြစ်တဲ့သဘောကိုသိနိုင်တဲ့ဝိပဿနာဉာဏ်ရောရနိုင်ပါမလားရနိုင်ဘူးဒါကြောင့်မို့ယောဂီတို့ခုတရားထုတ်လာတဲ့ခါမှာရိက္ခာတွေကအပြည့်နဲ့မပြောဘူးကြီးတွေကပါသေးတယ်ဘယ်ချိန်ဒီငတို့တိတွေစာမလဲမသိဘူးဒါပေမဲ့အဲ့ဒီမှာတကားကြားထဲမှာတော့ဟိုတကားဘောဘုန်းကြီးကသံပန်းနေပါလေယောဂီဆောင်နေဆိုတော့လူကြုံအောင်လုပ်တာတခါလေဟိုတကားဘောကနေပြစ်ချထားသံပန်းကြားထဲညံ့ပြီးတော့ဘုန်းကငပြောတိကုံကခြောက်ဘုန်းကြီးရောဂီကောင်းတွေကိုတခါတည်းရမှာဆောင်းနေတိအောင်လိုက်ပြီးတော့ဘုန်းကြီးလိုက်စစ်တာရှိတယ်ဆောင်းနေတတ်တရရရှိသလားတန်ရှင်းရေလုတ်သလားအခုဘုန်းကြီးတို့ယောဂီများမှာတပတ်တပတ်ကိုတန်ရှင်းရေနေ့တနေ့မရှိဘူးလားအဲ့တန်ရှင်းရေနေ့ရောက်ပြီဆိုရင်ကိုယ်ခံကိုယ်ပတ်ဝန်းကျင်ဘာလို့ရမှာလဲအခန်းတန်ရှင်းရမယ်အခန်းထဲမှာတို့လိုတွေ့လောင်းနေကိုယ့်ကိုယ်ကာယကဘာမှမရှိသေးနဲ့တန်တဲ့ရှင်ရှင်အဝတ်စားတွေကစဆောင်းချင်အောင်ကစတန်တဲ့ရှင်ရှင်ခောက်တာကိုယ်ကမတွေ့လက်တော်လောင်းမရှိရအခန်းထဲမှာတကယ်စီးလဲထားရမယ်ပတ်ရှင်းနေရမယ်အမှိုက်တရားမရှိသေးရဘုံမောင်းကစမရှိသေးရမိမိခန်းတယ်လားဆိုတော့မိမိခန်းပတ်ဝန်းကျင်နေရောပတ်ရှင်းဖို့မလိုဘူးလားဒါကြောင့်ယောဂီတို့အတွက်တပတ်မှတကယ်တန်ရှင်းရင်းနေအဲ့ဒါကိုယ်ကံကိုယ်ဆောင်မပြင်းနဲ့တရှိရင်မလုပ်တဲ့ပုဂ္ဂိုလ်ဟာအလိုလိုဒီကျောင်းပေါ်မှာနေတာအပြစ်တွေလိုလိုဖြစ်နေတယ်။ဒါတွေဖြစ်နေတာ။ကျောင်းနေတာသာသနာတော်ကိုလှူထားတာ။ဘယ်ကိုလှူထားတာလဲ။အေးသာသနာတော်ကိုဒီမှာလှူထားတာတန်ခိကဖြစ်နေလှူထားတဲ့ကျောင်းပေါ်မှာနေပြီးတော့
မတန့်ရှင်းအဲ့ဒီဘုဂ်ကိုအပြစ်ရှိသလားမရှိဘူးလားလာပြီးကုသိုလ်ယူတာအပြစ်တွေလားမယူနဲ့ဘာမယူနဲ့လဲအေးကိုခန့်ကိုပတ်ဝန်းကျင်တန့်ရှင်းရဲ့လို့တချို့ယောဂီကပြင်းလိုက်တာမှအလွန်ပဲဒီပစ္စည်းတွေတစ်ချက်မလဲခြင်းဘူးတောက်ရီကိုလေးတစ်ခွန့်မဆေးခြင်းဘူးပြောရရင်တော့ကိုညစ်ကြီးကိုတောင်တန့်ရှင်းအောင်လုပ်မထားခဲ့ဘူးအဲ့ဒီယောဂီရဲ့အစဉ်တန်းကမျက်နှာလားနှိမ့်နှာလားစိတ်နေစိတ်ထားရောအနေထားရောအကုန်နှိမ့်နှာတက်ရှင်းရတယ်အားလုံးကစုပေါင်းနေကြတယ်မိမိရဲ့ဒီအငြိအကျေးတွေမိမိနေထိုင်တာတွေရဲ့အငြိအကျေးတွေမကောင်းမှုတွေကြောင့်မတန့်ရှင်းတဲ့အတွက်ကြောင့်တခြားပုဂ္ဂိုလ်တွေကိုယ်ကယောဂါရှိနေရင်တခြားပုဂ္ဂိုလ်တွေရောယောဂါတွေမကုနိုင်ဘူးလားဒီခေတ်ကြီးရဲ့မှာတော့ဒါကြောင့်ယောဂါရီရတခါလေပစက်ကနှာချီတာကစအချောင်းဆူတာကစဖွင့်ဆိုးရမှာလားဖိတ်ဆိုးရမှာကိုယ့်ရဲ့ပစက်ထဲကထွက်သွားတဲ့ဒီမှာအဲ့ဒီပူမွားတွေကတခြားပုဂ္ဂိုလ်စီကိုတွားပြီးတော့ယောဂါရီမကုနိုင်ဘူးလားအေးကိုယ့်ရဲ့အနေတိုင်းအညစ်ကြေးတွေကညစ်ပတ်တော့ဟောအဲ့ဒီအညစ်ကြေးတွေကလည်းပဲဒီမှာတခြားပုဂ္ဂိုလ်တွားပြီးတော့စွန့်ကြဲစွန့်တဲ့အခါမှာတွားကြရအောင်ကိုကုကြရအောင်ဒါကြောင့်အားလုံးဟာမိမိနေတဲ့အဆောင်မှာရောအခန်းမှာရောဘာလို့ ਆ မလဲဒီတန်ရှင်းရေးမလုပ်တဲ့ပုဂ္ဂိုလ်ကိုဘုန်းကြီးကအခုမနေ့ကပဲတရားအဆောင်ကတောင်းကန်နေဖြစ်တဲ့ဥမာဆရာမတွေနဲ့ဆရာလေးကိုခေါ်ပြီးမေးထားတယ်တန်ရှင်းရေးမလုပ်တဲ့ပုဂ္ဂိုလ်မှတ်ထားအဲ့ဒီပုဂ္ဂိုလ်လုံးနဲ့ကြာရင်လက်မခံဘူးလုံးနဲ့ကြာရင်လက်မခံဘူးဒီပုဂ္ဂိုလ်ညစ်ပတ်တယ်ညစ်ပတ်တဲ့ပုဂ္ဂိုလ်လက်မခံအများနဲ့နေလို့ရောဖြစ်ပါမလားအင်းအဲ့နေ့တော့မဖြစ်ဘူးဆရာလေးတွေရောကြားတယ်နော်တရားလေးအားထုတ်နေုံနဲ့မရဘူးတန်ရှင်းရေးဘာလို့ရမလဲလောမယ်ကိုယ်ဆောင်ကိုယ်ခံကိုယ်နေရာကိုယ်ပတ်ဝန်းကျင်တန်ရှင်းတော့ကိုယ်ခွေးတို့ဒီမှာယဟန်တော်တွေတောင်မှသူ့ရဲ့နဲ့သူတန်ရှင်းလုပ်နေကြကိုယ်ခံကိုယ်နေတဲ့ဆောင်အမျိုးသားတွေဆိုရင်လည်းကိုယ်နေတဲ့ဆောင်ကိုယ်နေတဲ့ခံတန်ရှင်းနေလုပ်ကြအဲတော့မြတ်သမီးတွေကများတဲ့အတွက်ကြောင့်ဘုပို့ပြီးတော့တန်ရှင်းဖို့မလိုအပ်ဘူးလားနောက်ပြီးတော့အမျိုးသားတွေလည်းမတူဘူးစားစရာတွေကလည်းအများကြီးပါတယ်အိတ်တွေရောဘာတွေရောအများကြီးပါလာတယ်အများကြီးပါလာပြီးတော့ဓာတ်တွေစားတော့ပြီးဟိုပြစ်ဒီပြစ်ပြစ်မယ်ဆိုရင်အကုန်လုံးညစ်ပတ်ပြီးတော့ယောဂဗျာတွေဖြစ်ကုန်မယ်ဒါကြောင့်အားလုံးဟာတန်ရှင်းနေရောက်ရင်ကိုယ်ခံကိုယ်အဆောင်အားလုံးတန်ရှင်းမှာဒါနဲ့ဘုန်းကြီးကမေးတဲ့အခါကျတော့အဲ့ဒီကဆရာလေးနဲ့ဆရာမတွေကပါရှောက်နေဆိုတော့ဆရာတော်ဗျာတဲ့တန်ရှင်းရဲ့နေ့တော့ဟုတ်ပါတယ်တဲ့အရင်ပုဂ္ဂိုလ်တွေတုန်းကလုံးကြတယ်တဲ့အခုပုဂ္ဂိုလ်တွေကတန်ရှင်းရဲ့နေ့ရောက်ရင်တန်ရှင်းဖို့မဟုတ်ဘဲနဲ့တခါလေရေချိုးကန်းကကိုမထွက်တော့ဘူးရေချိုးနေကြတာအဲ့တော့ဓမ္မရုံမတက်ဘဲနဲ့ရေချိုးကန်းလုတ်ပြီးတော့တခါလေသူတို့ကရေပဲချိုးနေကြတော့တာအဲ့ဒါကြောင့်မို့အချိန်နဲ့အချိန်မဖြစ်လို့ဒီလိုလိုကဲမလာခဲနဲ့ဆိုပြီးတော့လုတ်ထားတယ်မလုံနဲ့အာလုံးမှတ်တာတို့တို့ဒီလိုမှမဟုတ်ရင်ကိုယ်ဆောင်ကိုယ်ခံကိုယ်ပံဝန်းကျင်တန်ရှင်းလို့ကိုကြောင်အဲ့ဒီမှာဒီကြောင်မှနေတဲ့ပုဂ္ဂိုလ်ဘယ်နှယောက်ရှိလဲအဲ့ဒီပုဂ္ဂိုလ်တွေဟာအခန်းနဲ့တန်ရှင်းရမယ်ကျောင်းပတ်ဝန်းကျင်နဲ့တန်ရှင်းရမယ်အဲအဲ့ဒါသူ့နေရာနဲ့သူကိုယ်လုံးစစ်စစ်ပြီးတော့လုပ်ပါဆိုပြီးတော့မှားထားတယ်ဒါကြောင့်မို့အနေတန်ရှင်းတဲ့အခါကျတော့စိတ်မကြည်လင်ဘူးလားစိတ်ကြည်လင်တော့တမာရီထူအောင်တဲ့အခါကာလမှာနှိမ့်နေရမှာလားမြန်မြန်ရမှာလားကဲတမာတိထူတော်လို့စိတ်ကြည်လင်ပြီတမာတိထူတော်လို့ရပြီဆိုရင်အခုရုပ်တော်နံတော်သိတဲ့အတိအမြင်စင်ကြယ်မှလာညံ့နွမ်းမှလာဒီအတိအမြင်စင်ကြယ်လာအဲ့လိုအတိအမြင်စင်ကြယ်လို့ယုံနံကိုသိပြီဆိုရင်ဆက်လက်ပြီးတော့ရှုမှတ်ပွားများအားထုတ်ရင်ယုံနံသိတဲ့ဉာဏ်ကနေတစ်ဆင့်ဆင့်တမာတိအားကောင်းလာတဲ့အခါကျတော့ဟောရုပ်တော်နံတော်သိတဲ့ဉာဏ်ကနေအဖြစ်ပြည့်သိတဲ့ဉာဏ်နေမပေါ်နိုင်ဘူးလားကျူရန်ရှူရန်ဟာအရှုခံအာယုန်လေးကိုသိချာရှုဈဉ္ဉံလျှောက်ပြီးရှုတဲ့ကံမှာခြေတန်းလမ်းလိုက်ခြေတန်းကုံဆုံးသွားလိုက်နောက်တလန်းအပြစ်ဖြစ်ပေါ်လာလိုက်နောက်တလန်းကုံဆုံးသွားလိုက်နောက်တလန်းအပြစ်ဖြစ်ပေါ်လာလိုက်နဲ့ခြေလမ်းတိုင်းခြေလမ်းတိုင်းငဲတာတွေ့မလားမမြဲတာတွေ့မလားကျေဈဉ္ဉံလျှောက်ရင်းနဲ့တကယ့်ကိုဖြစ်ပြဉာဏ်လေးတွေပေါ်လာအဲဒီဖြစ်ပြဉာဏ်လေးပေါ်လို့ဒီဉာဏ်လေးအဆင့်ဆင့်ရင့်ကျက်ပြည့်စုံပြီဆိုရင်မနေ့ကဘုန်းကြီးပြောခဲ့တယ်သူပတ္တံယဟန်ကြီးကတော့သူဗဒယဟန်ကြီးကထိုင်ရှုမှရင်းနဲ့ယန္တာဖြစ်တာလားဈဉ္ဉံလျှောက်ရှုမှရင်းလားကြည့်ဒီတော့ဘုန်းကြီးတို့ယောဂီညာရောဈဉ္ဉံလျှောက်ရှုမှရင်းနဲ့အပယ်ဆင်းရဲလွတ်နိုင်လောက်တဲ့မြန်စင်တန်းမရနိုင်ဘူးလား
ဒီတိဗေဒီတိလေးပဲဘုန်းကြီးတို့ယောဂီများပါရမီလို့ရှိမယ်ဆိုရင်ဝိမု ക്തി ဒုက္ခဆိုတဲ့လွတ်မြောက်မှုချမ်းသာကိုရနိုင်တဲ့ဉာဏ်စင်တန်းတွေရောဘယ်ရနိုင်ဘူးလားဒါကြောင့်ဘုန်းကြီးတို့ယောဂီများဒီတိဗေဒီကျင့်စဉ်အတိုင်းကျင့်တဲ့အခါကလမှာကာယဝေဒနာစိတ္တဓမ္မဆိုတဲ့ဒီတိဗေဒီတရားလေးပါးကိုရှုတဲ့အခါမှာထိုင်ဣရိယာပုနဲ့ရှုမှတ်ယူနေမှုပဲ ਨੇ ရတဲ့ဣရိယာပုရောမရှုမှတ်ရဘူးလားနှောင်းတဲ့ဣရိယာပုနဲ့ရောမရှုမှတ်ရဘူးလားအဲ့လိုရှုမှတ်ခြင်းအချင်းရောတရားတွေ့နိုင်မလားမတွေ့နိုင်ဘူးလားသိရောသိကြရလားသိကြတယ်ဆိုရင်ဘုန်းကြီးတို့ယောဂီများဒီဣရိယာပဋ္ဌာန်းပိုင်းမှာလာတဲ့အတိုင်းတွားတဲ့အမူအရာလေးတွေကိုရှုမှတ်ပြီးတော့သိသိကြကြတတိထဝေယျဆိုင်ရှုမှတ်ပွားများအားထုတ်ခြင်းအချင်းမိမိတို့အလိုရှိတဲ့စင်ငင်းကနေပါမရနိုင်ဘူးလား ဒါကြောင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကပုဏ္ဏစာပရံဘိက္ခွေဘိက္ခုကိသံတော်ဝါကိသံမေတိပ္ပဇာနာတိဘိက္ခွေယံတော်များဟုချင်းသားတို့ပုဏ္ဏစာပရံရှုမှတ်ပွားများအထုတ်ပုံနောက်တစ်မျိုးကဘိက္ခွေယံဒီဝတ္တယရှုမှတ်အထုတ်နေတဲ့ယောဂီပုဂ္ဂိုလ်သည်ကိသံတော်ဝါသွားတော်နေဝါသွားလင်းဒီဝါသွားတော်သွားစေသွားခိုက်သွားစေမူလီ ကိသမေတိသွားသည်ဟူ၍ပသနာတိတိဝါသည်အောင်ရှုပါလေ။ဣတိယိတောဘဂဝါတို့ဘုန်းတော်တခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဟောစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပြီ။တရီ။ဒီမှာရဆုချာ